ပြသများရှင်ကျမတို့ MRTV ထွားဘလော့အစီအစဉ်မှာဒေသအစစလေးရတော့ထားခဲ့လို့များဦးရှင်မိုးကုတ်ရောက်ပြီးတော့မိုးကုတ်ထမင်းပေါင်းမစားဘူးဆိုလို့ရှင်မိုးကုတ်ရောက်တယ်မမီဘူးလို့သိရတယ်ဒါကြောင့်မလို့ကျမတို့မိုးကုတ်ထမင်းပေါင်းရဲ့အရသာလေးကိုဒီဇိုင်းလေးမှဝင်ပြီးတော့စားကြည့်မယ်နော်မိုးကုတ်ရောက်တော့လေမိုးကုတ်ထမင်းပေါင်းရဲ့ဒါဘယ်လိုလေးလုပ်တာလဲဆိုတာကိုဒါညီမလေးလေ့လာခြင်းလို့ဟောရပါတယ်ရှင်ဟုတ်မိုးကုတ်ထမင်းပေါင်းကအမဘာလို့အခြေခံတာလဲမဘယ်ငါပြီးနေဘယ်ငါပြီးရဲ့ပြီးဆိုပါလေခရမ်းချင်းဒီလေးရယ်ခေါ်ရီလေးရယ်ပြီးဆိုမြေပဲလေးရယ်ပေါ့နော်ဟုတ်လားချက်ပြီးမှဆိုဟုတ်ကဲ့ဟုတ်ကဲ့ချက်ပြီးမှဆိုစီချက်ကလေးတွေတက်လိုက်ဩလာအဲ့တောင်လို့အနံလေးနဲ့တွေပဲအခုဆွဲဆောင်နေပြီမမရဲ့ထမင်းပေါင်းလေးရနစ်ပေါင်းစိတ်လောက်ရှိပြီရှမ်းပဲပုတ်လဲကြိုက်တယ်ဒီပဲငပိလဲကြိုက်တယ်ဆိုကိုယ့်ကိုထွင်ရင်ထွင်ရင်နဲ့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 ရောင်းဖြစ်တာပေါ့ဆောက်ရောင်းတော့ငါမတည့်ရမတပီတော့ပဲလေအာတဖြည်းဖြည်းတဖြည်းဖြည်းရောင်းရင်းနဲ့ဆိုအခုနည်းနည်းတော့ညားလာပေါ့ပေးတယ်များရှင်မူကုတ်ထမင်းမောင်းဆိုလို့ကျမကအသီးရွက်တွေကော်ရီတွေနဲ့ရောပေါင်းထားတဲ့ထမင်းမောင်းထင်နေတာဟိုပြင်ဆင်ပုံကတော့မတူဘူးရှိအရသာကတော့ဘလို့လေးလဲမတူကျမစားကြည့်အောင်မယ်ပြင်ဆင်ထားပေးပုံလေးရလဲငရုပ်သီးလေးကိုလဲဒီမှာအကျော်လေးတစ်မျိုးနောက်ပြီးတော့အချင်းလေးတစ်မျိုးလဲလုပ်ပေးထားတယ်အင်းရီတောင်လေးနဲ့ဆိုတော့ကျမအခုပဲစားကြည့်ပါအောင်မယ်မင်းမအောင်စားလိုက်ရတဲ့ရှာပေါ်မှာထိတွေ့လိုက်ရတဲ့ထိတွေ့ရကူကတကယ်ကိုပဲစိမ့်စိမ့်ချူချူလေးနဲ့တော်တော်လေးရတာရှိရဲ့ရှင်။နောက်ပြီးတော့ဝတ်သားလေးနဲ့တွဲဖက်စားတဲ့အခါကျတော့လေးလေးလေးနဲ့တကယ်ကိုအရသာရှိရဲ့ထမင်းမောင်းလေးပဲဖြစ်ပါတယ်။ထမင်းမောင်းဆိုတာတည်းကျမတော့ထမင်းတုပ်လို့ပူပြီးဟောကြတော့တင်စားခြင်းပါတယ်။ဒါပေမဲ့ဒီဒေသကထမင်းမောင်းလို့ခေါ်တာဆိုတော့ကျမလည်းမုကုတ်ထမင်းမောင်းလေးလို့ပဲတင်စားလိုက်ကြမယ်နော်။